အလုံးမေမင်္ဂလာပါ UK Chemistry ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းကတော့နောက်ဆုံးမှာတော့သူတို့ရဲ့ကစားမဖြစ်တဲ့ဒါဂျူကွန်တေးကိုမပုံတင်နိုင်တော့မှဖြစ်ပါရစေလာဘော်တာနဲ့တောင်ဝီသူတွေကလာလီဂါနဲ့သဘောတူညီမှုရရှိလို့လာလီဂါဘက်ကလည်း green light ပေးတဲ့အတွက်ဂျူကွန်တေးကဒီတပတ်ကံမဲ့ လာလီဂါပွဲစဉ်မှာဘာစီလိုနာအတွက်ပါဝင်ရရှိခွင့်ရရှိမှာလေဖြစ်ပါတယ်။တစ်ချိန်တည်းမှာပဲဘာစီလိုနာအသင်းရဲ့ကွင်းလယ်ကစားမဖရန်ကီဒီယောင်းကကလပ်သင်းမှာပဲဆက်နေတော့မယ်လို့ဆိုထားတယ်။မန်ချက်စတာယူနိုက်တက်ရဲ့ချယ်ဆီအသင်းရဲ့စိတ်ဝင်စားလို့ဘိုင်ယန်မြူးနစ်အသင်းကခေါ်진နေတဲ့ဒီယောင်းနေနဲ့နောက်ဆုံးမှာတော့ကက်တလန်ကလပ်မှာအဆုံးသတ်ဖို့ရှိလာပါ။ဘာစီလိုနာအသင်းရဲ့အမျိုးသမီးကစားမဖြစ်တဲ့အလာစီယာဖူတဲလစ်ကတော့ဒါ2022အတွက်အမျိုးသမီးအကောင်းဆုံးဘောလုံးဆုကိုရရှိခဲ့ပါတယ်။သူတို့အတွက်တော့နှချိန်ဆက်တိုင်းရရှိခဲ့တာဖြစ်ပြီးတော့အင်္ဂလန် မြူဒမီနီပြဆရီနာကလည်းအကောင်းဆုံးနီပြစုကိုရရှိခဲ့တာပါဗီလာရီရဲ့အသင်းရဲ့နီပြအူနိုင်အမ်ရီကဘာစီလိုနာကသူတို့ရဲ့နောက်ခံလူ15ကိုစိတ်ဝင်စားတာမှန်ကန်တဲ့အကြောင်းလက်ခံခဲ့တယ်ဒါပေမဲ့ဗီလာရီရဲ့အနေနဲ့15ကိုလုံးဝရောင်းချသွားမှာမဟုတ်လို့ဆိုတဲ့ဘာစီလိုနာအသင်းကလက်ရှိမှာတော့15ကိုခေါ်ယူနေတဲ့အခြေ တဖက်မှာไฮเดอร์ဘီလာရင်ကိုလည်းကျူးပါနေတယ်တကယ်လို့ဒီကစားမားတွေရခဲ့ရင် साजि နိုဒက်စ်ကိုထွက်ခွာခွင့်ပေးမှဖြစ်လို့တူအတွက်ပြောင်းရွှေ့ချီကยูโรต้า30သတ်မှတ်ထားပြီးမန်ချက်စတာยูไนเต็ดကလူချင်းနေတယ်လို့ဆိုထားပါတယ် ரியல் มาดริดအသင်းကလည်းคาโลคาสมิโรကိုဆုံရှုံသွားပြီပဲคาโลอัญเชโลดีကတော့အသာထိုးကစားမားကိုခေါ်ယူသွားမှာမဟုတ်ဘူးလို့ဆိုတဲ့တွင်လေကစားမားลูกาโมดริชကคาสมิโรလို့သူတို့ရဲ့ကစားမားအกองဆုံရှုံသွားတဲ့အတွက်တကယ်ကိုစိတ်ပျက်မိသလို ரியல் มาดริดအနေနဲ့သူမပါဝင်ပေမဲ့အကော အောင်ဆုံးတုံ့ပြန်ကစားနိုင်လိမ့်မယ်လို့သူကယုံကြည်လဲရှိတာပါရေမတွေအတင်းရဲ့ ဒါနော့ကန်လူဒါအော်ဒရီโซလာကိုနော်တန်ဖောရက်ကလိုချင်နေဒီဈာမလေးက26နှစ်ရှိပြီးပြီးခဲ့တဲ့ရာသီတုန်းကဖရွန်တီနာကိုအငှားတွားကစားခဲ့ပြီးမှဒါပရီးမီးယားလိဂ် class ဒါနော်တန်ဖောရက်ကသူ့ကိုလိုချင်လာလေဖြစ်တဲ့ရီယဲကလည်းသူ့ကိုအပြီးသက်ရောင်းချခြင်းလိုတိုက်စင်မှုမာရီယာနိုဒီအက်စအပါဝင်ဈာမာ၃ယောက်လောက်ကိုဈေးကွက်ပိတ်ခံနှီးမှာပဲထွက်ခွာတွင်ပြူဖို့ရှိတာပါဂျူဗန်ဒက်စ်ကလည်းဒါဒီဘာစီနားရဲ့တိုက်စင်မှု အဖစ်ဒီဘိုင်းကိုခေါ်ယူဖို့လောက်ခလဆာအစမတန်တောင်းဆိုခဲ့ကြကြတော့မာဆေးတိုက်စစ်မှု ဒါမီလီကကိုခေါ်ယူခဲ့တာပါမီလီကနာပိုလီမှာရှိစဉ်ကတည်းကဂျူဗန်ဒက်စ်ကခေါ်ယူခြင်းနဲ့တာဖြစ်ပြီးတော့နောက်ဆုံးမှတရားပြအင်္ဂါအပိတဝယ်ယူခွင့်နဲ့သဘောတူညီမှုရရှိခဲ့တာလည်းဖြစ်တယ်။တစ်ချိန်တည်းမှာပဲဂျူဗန်ဒက်စ်အသင်းဘက်ကဒါလက်ရှိအချိန်အထိဖော့ဖော့ပါပြန်ကစားနိုင်မယ့်အန်ဂယ်ဒီမာရီယာပြန်ကစားတဲ့အခါမှာသူတို့အနေနဲ့အတောင်တင်းဆုံးဥရောပအသင်းတစ်သင်းဖြစ်ဆက်ရှိနေမှာဖြစ်လို့ဒါပယ်ရစ်စင်ဂျာမေးနဲ့အောက်စုချက်အတွင်းမှာကစီဒီအာမှာလည်းသူတို့အနေနဲ့ချိန်ဆွန့်ပြပြီးချန်ပီယံဆုပြန်လဲရရှိလိမ့်မယ် လို့ယုံကြည်ထားတယ်လို့ mass allegory ကဆိုထားပါတယ် AC Milan အသင်းရဲ့နေပြ Simone Inzaghi က Champions League အသုတ်တက်တွင်မှကြာပေမဲ့သူတို့အသင်းနောက်ဆုံးတတ်နိုင်ပေယုံကြည်မှုအပြည့်ဝရှိလို့ Barcelona ရော Bayern Munich ကိုပါအနိုင်ယူနိုင်စွာရှိတယ်လို့ဆိုတဲ့ AC Milan အသင်းရဲ့တိုက်စစ်မှူး हा Olivier Giroud ကသူ့ရဲ့ကလပ်ဟောင်းဖြစ်တဲ့ Chelsea နဲ့ပြန်လဲရင်ဆိုင်ရမှာဖြစ်တဲ့အတွက်တကယ်ကိုစိတ်လှုပ်ရှားနေတယ်လို့ဆိုထားလို့သူ့အနေနဲ့အောင်မြင်မှုတွေများစွာရတဲ့အနောက် London Club ကိုပြန်လာပြီးရင်ဆိုင်ဖို့မစောင့်နိုင်တော့ဘူးလို့ဆိုထားပါတယ် Roma အသင်းရဲ့နေပြ ဂျိုဆေးမိုရင်ယိုကတော့ဒီနှစ်ရာသီသူတို့ရဲ့အဓိကပြိုင်ပွဲကစီဒီအေမှာအမပေးချန်ပီယံချန်ပီယံလိဝင်ခွင့်နဲ့ယူရိုပါလိပြိုင်ပွဲတွေမှာချန်ပီယံဖြစ်ဖို့တ ார்க က်ထားတယ်လို့ဆိုရဲရိုမာရဲ့နည်းပြဂျိုဆေးမိုရင်ယိုက၂၀၁၆ခုနှစ်တုန်းကမန်ချက်စတာယူနိုက်တက်အသင်းကိုလေ၂၀၁၆ဆက်ခွင့်ရာသီမှာယူနိုက်တက်ကိုယူရိုပါလိမှာချန်ပီယံဖြစ်အောင်ဆွန့်စားပေးထားသူလည်းဖြစ်ပါတယ်။ဒါဝေကအသိဝင်သားစီယာနောက်ဆုံးရအကြမ်းသတင်းမှာအလောအကြီးဆုံးတူပါတယ်။အကြီးတော်ဘုံအောင်ရမီ